radio, radio, radio. Ask my God. ဆရာကြီးမင်္ဂလာပါမင်္ဂလာပါသတိမောင်းဘုံဟုတ်ကဲ့ပါဦးမုံတို့တင်ဆက်နေတယ်ဒီတိလိုရာမီတိုင်းရင်စေဆိုတဲ့အစီအစဉ်ကဏ္ဍမှာဒီတစ်ခါမှာတော့ဆရာကြီးရဲ့နှစ်ဦးကမေးထားတယ်ဆရာကြီးအဲအကြောင်းသတိရပေါင်းပြီးတော့ဖတ်ပြရစီနော်ဆရာကြီးဟုတ်ပြီဟုတ်ကဲ့ပထမတဦးကတော့မော်လမြိုင်မြို့ရွှေတောင်ရဲ့ရွှေတောင်လမ်းမှာနေထိုင်တဲ့မက်ခိုင်သူစာဆိုတဲ့သူကသူ့အတော်တော်ချစ်မမအတွက်မေးထားတာဆရာကြီးအတော်တော်ဟုတ်ပြီဟုတ်ကဲ့ဆရာကြီးသူ့ရဲ့အတော်ကတဲ့အသက်က40ရှိပါပြီတဲ့ဆက်ချုပ်ပါတယ်ဇက်ကြီးပေါင်းယောဂါနှလုံးသွေးကြောချင်းယောဂါအစာရင်ယောဂါရှိပါတယ်တဲ့ခါကြီးပေါင်းလည်းဖြစ်နေပါတယ်မျက်စိအနီးလည်းမှုံပါတယ်သပင်ကဒူးကောင်းအောက်လောက်ရှိတော့တဲ့ခဏခဏမလျှော်နိုင်လို့တစ်လမှာတစ်ခါပဲလျှော်ဖြစ်ပါတယ်တဲ့ဆရာကြီးဟုတ်ပြီဟုတ်ကဲ့ခေါင်းကားတဲ့ပေါက်ထလို့ပျောက်အောင်လုပ်လည်းမပျောက်ပါဘူးတဲ့ငရုတ်သီးအဆူကိုထမင်းစားရဲ့အမဲစားပါတယ်လေဟအောက်ဖက်ကိုမလဲပါဘူးကြောလဲအောင်ပါတယ်ညဘက်ကြောအောင်လားတဲ့အဲ့လိုမရပါဘူးဟုတ်ပြီအဲ့ဒီမှာတစ်ဖြက်လေးပေါ့နော်တမီးဟုတ်ကဲ့ဆရာကြီးပြီးတော့ပေါင်းဖြီပါပေါ့ဒီမှာဟုတ်ကဲ့ထူတာလေးကိုလေဟုတ်ကဲ့ဆရာကြီးသူကအမျိုးကောင်းသမီးတွေရဲ့ခေါင်းလျှော်တာဟာပညာပါတယ်နော်ဟုတ်ကဲ့ဆရာကြီးခေါင်းလျှော်တတ်ရင်လျှော်တတ်သမျှကြမ်းပါတယ်ဆရာတို့ရေဘူးအားဖြင့်တပတ်ကိုတစ်ချိန်နှစ်ချိန်အဲ့လိုလျှော်တင်တယ်ဟုတ်ကဲ့ထူတဲ့နေ့တိုင်းရက်ချာအဲ့ဒါကျတော့မသိတော့ဘူးနော်ဟုတ်ကဲ့ဆရာကြီးဒီသမီးကတော့မေးသူကไคดูซาซัวมีอ่ะนะตัวเนี่ยตัวฉิมมาอ่ะล่ะโอเคเสียตะละลงมาตะคาสราแล้วเอ้าแล้วกองชื่อนี่ด้าถั่วนี่มาเว้ยถั่วนี่มาเว้ยครับแล้วเจอตัวไม่รู้ละอะเพเนี่ยคือปอกดิผิดล่ะมั้ยโอเคแล้วမျိုးสုံหมดเนาะโอเคเสียตันนี่ตวยล่ะနိုင်တယ်เจ้าไม่รู้ตะบัดกูตะเฉิงหลอกတော့ช่อเต็นတယ်လို့เนาะโอเคละดิสราเนี่ยแล้วคือตัวအခုချွေးတွေထွက်လာအောင်ချွေးတွေထွက်တယ်ဟုတ်ကဲ့ဆရာဘူးပြန်လာပါတော့ဟုတ်ကဲ့သပင်းရှိထားတာလေးတော့မြမရိုးရအရထိမ့်သိမ့်ထန်တော့ကိုယူစရာပါเนาะဟုတ်ပြီဒီဆက်ပါဟုတ်ကဲ့ဆရာကြီးတို့ကလေကြောကိုနေ့တိုင်းနင်းပေးရပါတယ်တဲ့ခါချီပေါင်းဖြစ်ရင်ကြောအောင်ပါသလားတဲ့အဲ့ဒါအောင်နေဩခါကြောဒီជីပေါင်းမှန်သမျှပေါ့သမီးဟုတ်ကဲ့ဆရာကြီးတို့ကဂုတ်မှလည်းရှိတတ်တယ်ဟုတ်ကဲ့ကြောလည်းရှိတတ်တယ်နော်ဩခါလည်းရှိတတ်တယ်ဒူးလည်းရှိတတ်တယ်ជីပေါင်းလည်းဟုတ်ကဲ့ជីပေါင်းဆိုတဲ့သဘောကတော့အယိုးမှလွယ်လွယ်ပြောအတက်ထွက်လာတာပဲသမီးနော်အဲ့တော့ရှိလို့ရှိရင်တို့ကအောင်နေအောင်နေတို့ကကျင်တတ်တယ်ကျင်တတ်တယ်ဟုတ်ကဲ့ဂုတ်ဆိုရင်လက်တွေကျင်တတ်တယ်တော့ထူးခြားချက်ကသူကထူးခြားချက်ကမူးတာတမီးဟုတ်ကဲ့ဆရာကြီးမူးတတ်တယ်နော်အဲဒီသုံးခုဆိုလို့ဖြစ်တတ်ပါတယ်ဟုတ်ကဲ့ဒါပေမဲ့ဒီမှာတော့ဆေးရဲ့အကြံပေးချင်တာလေဟုတ်ကဲ့ဒီခိုင်သူစာရဲ့အတော်ပေါ့နော်ဟုတ်ကဲ့အနည်းအနှိမ့်တော့သိမခံနဲ့တမီးဒီရွက်ဟုတ်ကဲ့တကယ်လို့လူအပ်လာရင်လေးစီကောင်းကောင်းလေးအခုသူပြောပြချက်အရာလေးဆိုဆေးရဲ့အကြံပြုချင်တယ်နော်ကရမက်ကောင်းကောင်းလေးလိမ့်နေတယ်ဟုတ်ကဲ့ဆရာအရွေအရဟုတ်ကဲ့အသက်က40ဆိုတော့သူကမြို့ကောင်းတမီးတွေရဲ့ရှားတီသွေးစုံချိန်နဲ့တိတ်နေကနေပြီဟုတ်ကဲ့တချို့ဆိုရင်ဒီရွယ်မှာဒီခစ်မှာလေစုံပြီးတော့သွားကြတယ်နော်ကြောင်မလို့စီအပူမလိမ့်မင်းနဲ့ပေါ့နော်ကရမယ်လေးလိုဟာလိမ့်လို့ရှိရင်အဲ့အောက်နာနဲ့အကျွတ်တက်တာတက်တာမှာပါသူဟုတ်ကဲ့ဆရာကြီးအများကြီးမလို့ဒီနေ့နှစ်ကြိမ်ပဲဒီနေ့နှစ်ကြိမ်ပဲဟုတ်ကဲ့ဆရာကြီးသူကနောက်ကျောမှာတဲ့အသားကခဲပြီးတင်းနေပါတယ်တဲ့အသီးနဲ့ဟင်းလေးဟိရွယ်အေးစာတွေတော့မစားပါဘူးတဲ့ခြေတော်လဲနေ့တိုင်းအကျောတက်ပါတယ်ညဘက်အဲ့ရင်တဲ့ဟုတ်ကဲ့အဲ့ဒါကွာရှင်းနေရသေးတယ်ဟုတ်ကဲ့သူအေးစားလည်းမစားဘူးမစားဘူးခေါင်းလည်းမလျှော်ဘူးဆိုတော့အဲ့ဒါဆိုကဲသမီးမောင်မုံမေးတယ်တိုက်ရိုက်မေးတယ်ဆိုတော့နော်ဟုတ်ကဲ့ဆရာကြီးအပူတွေနင်းလာအပူတွေများနေတာပူတွေများနေတာပေါ့နော်ဆရာများတာကိုဆရာကြီးကအများတန်းဘာသာပြန်တယ်နော်ဟုတ်ကဲ့ဘာသာပြန်နေစားလူနာတွေကကိုရှိတဲလာတဲ့စကလုံးလေးတွေပေါ့တဲလာတဲ့စားတကယ်တမ်းကျတံမိုးထားပြီးတော့လီစသနားထောင်အောင်ပါသမီးရဲ့ဟုတ်ကဲ့ခံစားချက်ကိုသူပြောတာပေါ့အခုဒီသမီးဆိုတယ်ပြောတာဒါယောဂါရည်တွေ့10မျိုးမကတော့10မျိုးမကဘူးဟုတ်တယ်ဆရာကြီးအဲ့တော့အပူတွေအောင်းနေတယ်တချို့ကနော်သူကြီးဟုတ်ကဲ့အပူတွေလောင်နေတယ်နော်ဟုတ်ကဲ့အပူတွေပိတ်မိနေတယ်တဲ့နော်အဲ့ဒီအခုဒီသမီးကျတော့အပူခဲနေတာသမီးဟုတ်တယ်ဆရာကြီးအသားတွေခဲသလိုတင်းပြီးတော့တချို့ဆိုရင်တက်ကြီးရှူထားတယ်လို့ပြောရနော်ဟုတ်ကဲ့ချွေးကြလို့ရှိရင်နုပညာနဲ့ဆက်စားလို့မက်ဒရင်ဂျူးယူလို့ပဲလို့အဲ့လိုပြောကြတယ်နော်ဟုတ်ကဲ့ဆရာကြီးအဲ့ဒါတွေကိုအနည်းနှိပ်ခတ်လို့ရှိရင်အပူပိုကြွားတယ်ဟုတ်ကဲ့ပိုကြွားရင်မလိုလက်အဖက်နဲ့လေသွေးတူးတာတို့သပင်ကြွတာတို့ဖြစ်တတ်တယ်ကျောင်းဆင်းရတော့လိမ့်စီခြင်းနဲ့နော်ဟုတ်ကဲ့ဆရာကြီးအဲလိမ့်တဲ့အခါမှာစလိမ့်ကစမှာလေဆရာတို့မြမစီးပညာမှာကလိမ့်ရှူတော့စနော်အသားတွေကိုအကြောတွေကိုထိုးသွင်းစရာအမသုံးအမရှိဘူးလေဟုတ်ကဲ့အဲတော့လိမ့်ရှူတော့ဟုတ်ကဲ့ဆရာကြီးလိမ့်နေဆိုတာမွေးညင်းဘောက်ကပေါ့ရှူရဲဆိုတာနှခေါင်းပေါ့တောက်တဲ့ဆိုတာပါဇက်ပေါ့နော်ဆရာဆရာတို့ဆိုဒီမှာအယောင်နေလည်းပဲနော်ဟိုကာလာဒရဖီဆိုစီကူကိုပြောတယ်ပေါ့ဒီဘက်မှာနော်ဟုတ်ကဲ့ဆရာကြီးအဲတော့ဒီသမီးကအဲ့လိုလိမ့်တဲ့အခါမှာ
စလင်းနေရင်လေကြွအလေးမဲ့တော့အဲ့ဖြစ်တဲ့နေရာလေးထပ်လင်းတာ။ဩဟုတ်ကဲ့ဖြစ်တဲ့နေရာထပ်လင်းအပူရီလာခဲတာပေါ့တမန်။ဟုတ်ကဲ့ဆရာ။ဒီပူဆိုးတယ်ဟုတ်ကဲ့အဲ့ဒါလိမ်မတည့်ဘူးလို့ယူဆတယ်စလင်းကစားမှာအဲ့လိုခဲနိုင်ရည်လေအကျဉ်းကြရနဲ့ခေါ်တယ်ဟုတ်ကဲ့ဆရာသူ့ချန်ထားရတယ်ဩရေချိုးပြီးတခါအဲ့ရောင်တခါသူ့ချန်တဲ့တကူလုံးလိမ်ချကြည့်လိုက်ဟုတ်ကဲ့အဲ့ရှိနေအပူတွေကိုကျန်တဲ့လိမ်နဲ့ရဆုပ်ယူသွားတာပေါ့တမန်ဆုပ်ယူသွားတဲ့ကြောင့်မို့သူကတက်တာပါမှာဟုတ်ကဲ့ဆရာပြီးတော့မှတကူလုံးပြန်လိမ်ဩအဲ့လိမ့်ကြီးအမှန်ပဲနော်ဆရာတချို့တွေကလေအဲ့လိုလိမ့်ပြီဆိုရင်တို့မြန်မာမိန်းကလေးတွေကမျက်နှာဥရင်စလိမ့်တာလေဆရာကြီးအဲ့ဒါလေအယူဆပဲဆေးတွက်ဒီလိုလေကိုကိုကိုဒါဆေးတွက်အကြံပေးတာပေါ့ဟုတ်ကဲ့ဆရာကြီးလမ်းညွှန်တာကိုကိုထဲမှာအပူတွေခဲနေတာလားအေးတွေခဲနေတာလားဟုတ်ကဲ့အပူတွေအောင်းနေတာလားအေးတွေအောင်းနေတာလားနော်ဟုတ်ကဲ့အကြောင်းပဲမဖြစ်ဘူးနော်သမီးဟုတ်ကဲ့ဆရာကြီးမြန်မာတိုင်းရင်းစည်းပညာမှာအကြောင်းနဲ့အကျိုးဟုတ်ကဲ့အကျိုးနဲ့အကြောင်းဟုတ်ကဲ့နော်စီပညာမှာကျတော့အကျိုးတရားတွေပေါ်လာရဲ့အဲ့အကျိုးဟာဘယ်အကြောင်းကြောင့်လဲဆိုတော့အကြောင်းခံရဲ့အကြောင်းမှန်ကိုရွေးထုတ်တာဟုတ်ကဲ့သူပြောရင်းနဲ့ဆေးရကောက်ချက်ချလို့ရနေပြီဟုတ်ကဲ့ဆရာတို့သူအများကြီးပြောမအောင်နော်ဟုတ်ကဲ့ဆရာပြောပါစီဟုတ်ကဲ့ပြောပါစီဆိုတော့သူကအဲ့လိုပြောလိုက်ရလို့ရှိရင်ကိုဝေနာရှင်ရလေဟုတ်ကဲ့သူတက်တာပါလားသူတို့ဆိုလေကြော်မဖက်ပါနဲ့သူတို့ပြောသူတို့ဖြစ်တဲ့ဟာကိုပြောပြပါပါဘောနော်တိတိချက်ချဆင်းရဲပြန်ဖြေတဲ့ခါကျတော့လေစီစစ်လေးဖြေတာနော်ဟုတ်ကဲ့ကိုဒါလေးကိုပြောချင်တယ်နော်ဟုတ်ကဲ့ဆရာလေးလေးနဲ့ခါမှာအဲ့ညာလေးကွက်မလိမ့်နဲ့ဟုတ်ကဲ့ခြံထားခြံထားပြီးတော့တကူလုံးအရှင်လေးဟုတ်ရှိတဲ့အပူသူခဲနေအပူအောင်းနေတဲ့အပူယော့သွားတာပေါ့သမီးဟုတ်ကဲ့ဆရာနောက်ပြီးတော့မှသူ့ကိုလိမ့်ဒါလိမ့်နေမှာဟုတ်ကဲ့ဆရာဆက်ဖက်ပါအောင်သမီးသူကလေညာဘက်အိတ်ရင်းနဲ့ခြေတလုံးနှစ်ဖက်လုံးကိုလည်းကြိုးချပြီးအိတ်မှာအိတ်ပြော်ရဲတဲ့ဆရာကြီးဟုတ်ပြီအဲ့ဒါလေးလေးပြောရမှာတော့အာနာဆရာပေါ့နော်ဘာနဲ့တူလဲဆိုရင်သမီးတို့ဒီဘောင်းမုံတို့ဒါအမျိုးသမီးလေးတွေဆိုမျိုးကြောင်နဲ့နေဆက်တာနော်ဟုတ်ကဲ့ဆရာဥမာကိုကြောင်ရင်ထဲမှာဝယ်ထားတဲ့သမီးငရမ်းကြောင်တို့ငါ6ဒီအမဲ6ဒီ6ဒီရှိရနော်ဟုတ်ကဲ့သူကသူဗီဒီယိုကြောင်ရင်းထဲမှာနေဘာမှဖြစ်ဘူးနော်ဘာမှမဖြစ်ဘူးစားကဏီกินလိုက်မယ်ကြော်လိုက်မယ်ဆိုရင်အဲ့ဒါကငိန်နဲ့လိန်တွန့်သွားတာလိန်တွန့်သွားတာဆရာဒီသမီးလေးပဲသူကသွေးဆုံးမဲ့အချိန်သွေးဆုံးကာနီးတဲ့အချိန်မှာအပူတွေခဲနေတော့အဲ့ဒီအပူတွေကကိုယ်ဟတ်တဲ့ခါကျတော့ငိန်နေနိုင်ဘူးဟုတ်ကဲ့တော့တချို့ဆိုလိန်တွန့်နေတာနော်ဟုတ်ကဲ့မနှင်းမအိမ့်နိုင်ဘူးလို့မနှိမ့်ချင်မအိမ့်နိုင်ဘူးလို့ဟုတ်ကဲ့အဲ့ဒါတွေကိုတကယ်သဘောပေါက်တယ်ဆိုရင်နားလေခုတည်းဆေးပြောသလိုလေလိန်စည်းလေးမှန်မှန်ဒိန်းတာနဲ့ကိုတက်တာပါမှသမီးလိန်စည်းဟာဆေးရဒီလိုတော့မြင်တယ်နော်ဟုတ်ကဲ့မွင်းညင်းပေါက်တွေအများကြီးရှိတယ်သမီးဟုတ်ကဲ့ဆရာလိန်နဲ့လိန်စည်းကကိုကအပူဆိုရင်အေးလေးနဲ့မျှအောင်လိန်ရင်သမီးအဲ့နဲ့ဆေးသွင်းလိုက်သလိုပဲမွင်းညင်းပေါက်ပေါ့နော်ဟုတ်ကဲ့ဆရာအဲ့တော့လိန်စည်းဆိုတာတနည်းပြောရင်ဆေးသွင်းတာပဲဆေးသွင်းတာပဲနော်ပါပါနဲ့တဲ့တော့ဟုတ်ကဲ့ဒီလိန်ရှူတော့လိန်ရှူတော့ဆိုတဲ့အခါမှာသူကအန်ဒီလေးနေတယ်အကျိုးလေးပြုတယ်။ဒါကြောင့်မလို့ဒီသမီးကိုဆက်ရတယ်။ထက်ခါထက်ခါပြောချင်တယ်။ဒီသမီးလို့ပြောလိုက်လို့ရှိရင်ဒါတော့ချစ်မမအောင်ပြောနေတာပေါ့နော်။ဟုတ်ကဲ့ဆရာ။ဒီရွေလေးတွေကိုလိမ့်မှာလိမ့်မပြင်းမှာနဲ့နော်။အခုချိန်မှာတနခါတို့ကရမက်တို့စားလဲတကယ်စီးပဲဝင်နေသမီး။ဟုတ်ကဲ့ဆရာ။တကယ်ကိုစီးပဲဝင်တာ။ဟုတ်ကဲ့။အန်ဒီလေးမရှိဘူး။ဟုတ်ကဲ့။ဆရာတို့နေတာအပူပိုင်းဒေတာ။အကြောင်း၄ပါးစလုံး။ကျမောင်းမပြောချင်။ဟုတ်ကဲ့။အကြောင်း၄ပါးစလုံးတစ်ကဘာအကြောင်းလဲ။ကံဒီဟူသောအကြောင်းတရားနှစ်ကစိတ်တည်းဟူသောအကြောင်းတရားသုံးကဥရုတည်းဟူသောအကြောင်းတရားလေးကကြတော့အာဟာရတည်းဟူသောအကြောင်းတရားအဲ့ဒါတွေကိုပြောတိုင်းမယုံပါဘူးဟုတ်ကဲ့ကိုယ်ကိုယ်နဲ့ဆင်ញင်လုံးတရားနဲ့ဆင်ញင်ကြည့်နော်ကံဒီဟာပူသလားဤသလားစိတ်တရားပူသလားဤသလားစိတ်ထောက်ရင်ပါကြည့်တယ်ကိုကြည့်တယ်ကိုကြည့်တယ်ဟုတ်ကဲ့ပူသလားဤသလားဥရုကြီးကတော့မပြောနဲ့တော့ဘာမှညင်းလို့မရတော့နော်ဟုတ်ကဲ့ဆရာဟုတ်ကဲ့ဆရာပူလာအေးလာပူလာပေါ့ဆရာကြီးအရန်ပူလာအဲ့ဒါတော့ဝိသေသလေးနဲ့ပြောမယ်ဟုတ်ကဲ့ကဘာရာသီဥရုရဲ့ရိုးရိုးလာချစ်ချစ်တော့ပူလာတာပါချစ်ချစ်တော့ပူလာပြီအခုတော်တော်လေးမှဟိုမီဒီယာတွေအခွက်ခက်စားလာတာပေါ့နော်ဟုတ်ကဲ့ဟိုအမေရိကန်နိုင်ငံကယ်လီဖိုးနီးယားမှာမီးလောင်နေမှာကြည့်ရင်လေဟုတ်ကဲ့တိရိစ္ဆာန်တွေတီးလိုက်ကြတာနော်အိမ်တွေလည်းပြေးလိုက်ကြတာဒါတော်ကြီးမီးလောင်နေတာနော်ဟုတ်ကဲ့မရနိုင်ဘူးဟုတ်ကဲ့ဒါဖြင့်အဲ့လိုဒီကိုအပူတွေများတာပေါ့နော်ကံပူစိတ်အပူဥရုပူနော်ကဲအဟာရကိုစဉ်းစားကြည့်ပါဦးသမီးပူလားအေးလားပူရပါဘောဆရာကြီးအဲ့ဒါလိုပဲသမီးတချစ်မမလည်းပဲသမီးကိုမအဲ့လိုအပူတွေအောင်းအပူတွေလှောင်နေလို့ရှိရင်တော့ခုနပြောတဲ့သမီးလိမ့်တဲ့အခါမှာစနစ်တကျသာလိမ့်ပါသမီးဟုတ်ကဲ့နော်လိမ့်ရင်တက်တာမှာပါဟုတ်ကဲ့ဆရာဒါပေမဲ့သမီးကရှီပိုင်းမှာတော့တော်တော်များများအကုန်လုံးအမားတွေကြီးပဲအမားတွေအမားဆိုတာကဒီလိုလေအပူနဲ့အေးမှားတာလူမှားတာမဟုတ်ဘူးဟုတ်ကဲ့ဆရာကြီးအဲ့ဒါလေသမီးအပြစ်မဆိုတာဘူးအပြစ်မဆိုရှေးအခါလို့ပြောရင်ပေါ့နှစ်အားဖြင့်ပြောလို့ရှိရင်ဆရာတို့25နှစ်တစ်အုပ်စု25နှစ်တစ်အုပ်စု generation တစ်ခုဆိုလို့ရှိရင်နှစ်50ပေါ့ကြီးဟုတ်ကဲ့နှစ်50မြင်သာအောင်ပြောလို့ရှိရင်ဆရာတို့နိုင်ငံလွတ်လပ်ရေးမရမီဟိုတစ်ခေတ်လောက်ပါပေါ့နော်
အဲ့လောက်ကဆိုရင်တောတောင်ရည်မြေအစာအာဟာရသဘာဝတွေအေးနေတော့လူတွေမှအေးတွေများတော့ဟုတ်ကဲ့အပူတွေကိုသုံးကြတယ်ဟုတ်ကဲ့ဆရာအဲ့ဒီအပူတွေသုံးတယ်အပူတွေသုံးတယ်ဆိုတော့အခုဆိုလို့ရှိရင်သမီးအသီးရွက်ဆိုလို့ရှိရင်လေအာရေရွက်စားတမာစားဂျင်းစားအဲ့ဒီပြောနေကြတာပဲစားလို့တကယ်တက်တာလို့တကယ်အကျိုးရှိဘယ်သူမှပြစားဆက်စားပါဒါမဲ့စိုင်းနဲ့ဒုက္ခရွေးဆရာကြီးရောက်လာတာမနေ့ကညနေလေမှတ်မှတ်ရနော်တနေ့ဟိုတဲ့စနင်းစနင်းဟုတ်ကဲ့ဒီဆိုးနဲ့တစုံတစုံတောက်တာတဲ့ဩဟုတ်ကဲ့အဲ့တော့ဘာလို့တောက်လဲလို့မေးတော့သူတို့ရဲ့အတော်ပေါ့နော်မိကလေးကသူတို့ရဲ့အတော်သူကတော့အပြူကြီးပါအတော်ဆိုရင်အဲ့စနင်းကိုမှန်မှန်တောက်တာတသားမွေတသွေးလှတယ်တဲ့သူအဲ့ဒါလည်းမှန်တယ်ဟုတ်ကဲ့မှန်တယ်ဆိုအခုဆရာကြီးဆွေးနေနေတာကိုယ့်ရဲ့ဓာတ်ခံကအပူလားအီလားလို့စင်ရှင်တို့တရားနဲ့စင်ရှင်ပါဟုတ်ကဲ့ခုမောင်မွန်ပြောတဲ့အရာဆရာကြီးတို့တည်းနေပြီးတော့ကူညီလမ်းညွှန်နေကြဆိုရင်ကံဘူးစိတ်ဘူးဥရုဘူးအဟာရဘူးဟုတ်ကဲ့နော်တက်ဆုံရက်ဆုံပူနေတာပေါ့သမီးအဲ့ဒီအချိန်မှာဒီလိုအပူတွေဟာတုံးကြည့်ပါနော်တကယ်အကျိုးရှိပါလားလို့နော်တုံးကြည့်ပါခုဒီသမီးကတော့သမီးချစ်မမကတော့သမီးပြုသမီးဟာတွေကຢານົງກູ້ເສຍອາມາດີຜິດເດເນາະໂອເຄເສຍເອບາມາຊິອປູດີຜິດແນ່ກົງລົງອາເນາະໂອເຄເສຍແຕ່ເສັດບາໂຕວ່າລະຢາດີລາຍແນ່ລູແດນນ້ວຍບົ່ງກູຕອກບາແດເສຍເອໂອອັນລູແລບາດີອັນລະແລບາດີແດເສຍເອໂຕ້ບາວ່າແລຈາແດແດປ້າຍີກູແມ່ນຊໍຊໍຖ້າຍຕອກລູຢາບາດລະແດອັນລະແລຕະມີຄຸນລູບໍ່ປ້າຍີອະສາຊາຊິດີລະໂອເຄຖ້ວດແດດີດາບໍ່ໂອເຄອຸມາຢູມາລູຢີບູອາພິນເສຍລູຊີ້ພ່ອຍຢູມາສາອະຊີຢູມາລູໂອເຄອະເລຢູມາລູອະນາຢູມາລູເນາະໂອເຄໂອເອແດກະຊິນမြကြီးနာအဲ့ဒီဘက်ကထွက်တဲ့ပြားရည်တွေကျတော့ပြားရဲ့သဘာဝကသူကအပွင့်တွေကိုစုပ်ပြီးတော့တူမိတာတမီးဟုတ်ကဲ့ဒီမြန်မာပြည်အလေပိုင်းလိုနေရာမျိုးကျတော့အပူပိုင်းကျတော့သူကရှိတယ်ကွာတစောင်းတို့တစောင်းအစီထွက်တဲ့အပင်တွေပေါ့နော်အဲ့ဒီအပင်တွေကပြားရည်ကျတော့မတည့်ဘူးလေတမီးပူလေတချို့ပြားရည်တော့ကန်ထွက်လာတာပဲဟုတ်ကဲ့ဒါမှမဟုတ်သူကတောက်တဲ့အခါမှာတစ်ခုနဲ့တွေ့တော့ရင်တော့တင့်တယ်ဥပမာနော်ပြားရည်တွေကိုခန်းတောက်မြစ်စိမ့်ထားတာမျိုးပြားရည်တွေကိုမကြည့်ဥစိန်ထားတာမျိုးအဲ့လိုပြားရည်မျိုးဆိုတော့တောက်တင်ပါလေပြားရည်တက်တက်ကတော့တောက်ကြည့်ပါခုနှစ်ရက်လောက်တောက်ကြည့်ရင်ကတော့အဖြေပေါ်ပါတယ်နော်ဟုတ်ကဲ့ဆရာကြီးကဒီမှာဤကန္တတထစ်ကြမှတ်ယူတာကိုဟိုရှောင်စည်းခြင်းတယ်ဝိပစ္စပိုင်းခြားဝေဖန်စည်းခြင်းတယ်ပိုင်းခြားဝေဖန်နေစာကြည်ကြည်ပြည့်ပြည့်ညီမလို့ပါဘူးကိုတကူကြီးကျမကြီးရအပူလွန်သလားအေးအေးလွန်သလားအဲ့ဒါလေးပါပဲနော်ဟုတ်ကဲ့ဆရာသူကလေသွေးပေါင်လဲကြပါတယ်စီးလဲဝါပါတယ်လူကလဲဝလာပါတယ်တဲ့နှွေမိုးဆောင်ရေချိုးရင်နှွေးနဲ့ပဲချိုးပါတယ်တဲ့ဆရာကြီးအဲ့ဒါလေမြန်မာနိုင်ငံမှာနေပြီးတော့ရင်နှွေးနဲ့ရေချိုးရဆိုပြောကြတာပဲနော်ဟုတ်ကဲ့ဟိုအကျော်တက်တက်တာတဲ့ဘာညာပေါ့တိချစဉ်းစားကြည့်ရင်တမီးရဲ့အဲ့ဒီချိုးတဲ့လူတွေရဲ့ကျမရေနဲ့ရိုးရေချိုးတဲ့လူရဲ့ကျမရေကတိတ်กว่าတယ်ဟုတ်ကဲ့လက်တွေ့မှာလေဟုတ်ကဲ့ဆရာချိုးရမကောက်ဆရာကြီးဆိုပါပဲချိုးပြီးရင်ဒီပြည့်အပူတွေမလိမ့်နဲ့ကရမကြေးကြေးလေးလေးတစ်ခါလေးကြေးဆိုအဲ့လိုကောင်းလိုက်တာဝင်သွားလို့ကောင်းလိုက်တာပေါ်သွားလိုက်တာဆိုဖြစ်လာတာနော်ဟုတ်ကဲ့အခုတော့အဲ့လိုကမပြောဘူးအေးစေးတော့ရတယ်ဝင်ရချုပ်တယ်ဆိုရာတိကမမှန်ဘူးဆိုအဲ့ဒါဘာကြောင့်လဲဆိုခုနပြောတဲ့ပြုတ်ပွေကိစ္စလေးတွေမှာလွဲချော်နေလွဲချော်နေလို့နော်ဒါလေးတွေတိတ်မလဲရမ်းမရဲတည့်တော့မှာသမီးရဲ့သူကတော့ကရမတ်တော်နေတိုင်းလိမ့်ပါတယ်တဲ့အဲ့ဒါလေးလည်းခံတာလားဟုတ်သူ့ရဲ့ခန္ဓာကိုယ်ကအေးအေးတက်ခံရှိပါတယ်တဲ့ဆရာကြီးဟုတ်ပြီနှွေးရာသီမှာတဲ့ချွေးဆို့ပြီးတော့နေလို့ကောင်းပါတယ်မိုးနဲ့ဆောင်းမှာခန္ဓာကိုယ်ကချမ်းပြီးချွေးလည်းမထွက်ပါဘူးတဲ့ရာသီလည်းမမှန်ပါဘူးတဲ့ဟုတ်ပြီဒါကြောင့်သူ့ရဲ့အတော်ရဲ့ယောဂါတွေတက်တာအောင်ဆရာကြီးကကူညီပြပြပေးပါတဲ့ဆရာကြီးအဲ့ဒါလေးလည်းဆရာကြီးရတော့လေဥစ္စာကံဆောင်အသက်ညံဆောင်သမီးပြောမှာနော်ဟုတ်ကဲ့အဲ့ဒီမှာသူကသူ့ရဲ့အယူဆသူကအထဲမှာအေးနေတယ်လို့ဆိုတာဟုတ်ကဲ့ဆရာယူဆလို့ဒါသူကဒါဒီဆောင်ရွက်ခဲ့တာဟုတ်ဟုတ်ကဲ့ဆောင်ရွက်ခဲ့တော့မြည်သူဆိုစီတမီအဲ့ဒီလို့ဒါအေးနေတာကြောင့်ဒီအပူတွေစနှင်းတော့တယ်အထက်ကသူပြောခဲ့တာဒီပေါ့နော်မှန်နေဆိုရင်မိခွန်းတော်ဆရာကြီးတို့ရှိတက်လာဆရာအကြောင်းမရှိဘူးဟုတ်ကဲ့ဆရာဘာလို့ဆိုတော့သူကအိမ်တော်မရှိဘူးနော်ဟုတ်ကဲ့မအူသေးတဲ့သူဘာလေးနဲ့တူနေရမှာလဲပြူလေးနဲ့တူအောင်ပါဆရာဟုတ်ကဲ့ဒါလေးတခုဒီနောက်မှာဟုတ်ကဲ့လုပ်ကြည့်အောင်နော်ဟုတ်ကဲ့ဆရာတမီဟုတ်နောက်တစ်ခုပြီးတော့ဆက်ဖတ်ထားပါဦးဟုတ်ကဲ့ဆရာဒီသမီးအတွက်ဆရာတို့ကယောဂရဲ့သူပြောသမျှအကျိုးတွေတရားအကြောင်းခံလေးကိုပြောချင်တာနော်ဟုတ်ကဲ့တင်းပြောသမျှစကားတွေဟာဟိုဒီလိုတော့ပြောချင်တယ်နော်ကောက်ရွေးပုံနဲ့ဟိုကြာသွားတဲ့အက်ကိုရှာတော့မဲ့ပုံမျိုးပဲနော်အဲ့တော့မိခွန်းရှင်အတော့အတွက်မိခွန်းရှင်သမီးမခိုင်သူစားအောင်ဆရာရဲ့ပြန်ပြီးမိခွန်းလေးတစ်ခုမွေးချင်တယ်နော်အဲ့တော့သမီးကအတော့ကိုတစိမ့်စိမ့်ကြည့်မယ်အတော့ကိုကြည်ညိုတယ်အတော့ရဲ့အထောက်ပံ့တော့မစသည်ဖြင့်
တင်းတင်းထင်းထင်းရပါတော့။တမိအတော်ရဲ့ခန္ဓာကိုယ်တကူလုံးမှာခြေအစခေါင်းအဆုံးမှာနော်ရေးလိုက်ထားတော့ယောဂတွေပဲနော်။ကောင်းတာလေးတစ်ခွဲလောက်များရှိရင်လည်းနောက်ကျထည့်ရေးပြပါဦးလို့ဆရာပြောခြင်းတယ်နော်။ဟုတ်ကဲ့ဆရာ။အဲ့တော့ဒီနေရာမှာတော့ကောက်ချက်ချလိုက်တာ။သူပြောသမျှအကျိုးတဲ့အကြောင်းကောက်ချက်ချလိုက်တဲ့ခါကျတော့တမိတစ်ခုတည်းသာမှတ်ထား။တချင်မမကြီးတမိခိုင်သူစားလဲအတော်ဆောက်ရှောက်ချင်အရေးအကြီးဆုံးကသွေးဆုံးကနီးပြီအဲ့ဒါလေးသတိထားနော်ဟုတ်ကဲ့အဲ့သွေးဆုံးကောင်းတဲ့နီးလေးဆေးရက်နှစ်ယောက်ပေါင်းပြီးတော့ပြောမယ်နော်ဟုတ်ကဲ့ဆရာကြီးဒီတိဆက်ပါအောင်နောက်တူဦးကကြတော့ तू ကပခုတ်ကူမှာနေထိုင်တဲ့မက်အိဖြူကျော်တဲ့ तू ကအသက်28နှစ်ရှိပါပြီ तू ကအိမ်တော်ရှိပါတယ်တဲ့ဆရာကြီးတဝါဝါတန်းပြီးတော့အကျော်ကြီးအလွန်တက်ပါတယ်နောက်ကျောအလယ်မှာဒုတ်ချောင်းထည့်ထားသလိုဖြစ်နေတတ်ပြီးတော့တဲ့ဇက်ကျော်ကြီးလည်းတက်ပါတယ်တဲ့ဟုတ်ပြီညာဘက်လက်ဖွားခြေဖွားတွေတင်းပြီးတော့တဲ့လေးထုံကျင်ပါတယ်ဂုတ်ချွေးတွေထွက်ပြီးတော့အိပ်မရပါဘူးတဲ့ယောဂစားဖြစ်တော့ဘာယောဂမှမရှိပါဘူးလေယောဂကိုစစ်ကြည့်လိုက်တော့ဆရာကြီးရေဘာယောဂမှမရှိပါဘူးတဲ့ဟုတ်ပြီလူကလည်းဝပါတယ်ဆရာကြီးပြောသလိုလည်းနေထိုင်စားတော့ပါတယ်တဲ့ဟုတ်ပြီဒါပေမဲ့တက်တာပြောက်ကင်းအောင်လဲဆောင်းရံရှောင်းရံကိုဆရာကြီးမှထပ်မံပြောပြပေးပါရှင်တဲ့တော်တော်တက်တာတဲ့ဘက်ကိုညွတ်လာတယ်နော်ဟုတ်ကဲ့ဆရာဆေးရွက်ဒါတယောက်တယောက်စီးပညာနဲ့ပတ်သက်တဲ့အခါမှာမြမတိုင်းရင်စီးပညာဆိုတာနော်ဟုတ်ကဲ့ဟိုတကယ်အသားပေးတာအစားလဲစီးစီးလဲအစားဟုတ်ကဲ့ဆရာ။အဲ့တော့ဒီအစာလေးစစ်စစ်လေးအစာဆိုတဲ့နေရာမှာသူတို့မေးတဲ့မိကွန်းလေးတွေဆရာဆေးရှူတော့ရင်ကျမကြီးနဲ့အထောက်အပြုမှရုံခြုံရောပေါ့နော်။ဟုတ်ကဲ့။အဲ့တော့ဒီသမီးနှစ်ယောက်စလုံးရဲ့မိကွန်းကာယကံရှင်တော်ချင်းမမရဲ့နောက်သမီးတော့အီဖြူကျော်စီရဲ့နော်။ဟုတ်ကဲ့။အဲ့တော့ဖြူကျော်တဲ့သူတို့နှစ်ယောက်စလုံးရဲ့လက္ခဏာတွေအကုန်ခြုံခြင်းသမီးဘယ်လိုပဲကြည်ကြည်ဘယ်လိုပဲသုံးသက်သုံးသက်နော်ဘယ်လိုပဲဆွေးနွေးဆွေးနွေးကဲခုဆွေးနွေးတဲ့မှာတမိလည်းပါတယ်ထားပါတော့နော်ဟုတ်ကဲ့ဆရာနာတရဆင်းလည်းပါတယ်ထားပါတော့ဟုတ်ကဲ့အဖြေထုတ်ကြည့်ပါအပူတွေလွန်ဖြစ်သလားအေးတွေလွန်ဖြစ်တာအပူတွေလွန်ပြီးတော့ဖြစ်တာလေဆရာအဲ့ဒါဆိုရင်ဆရာအဲ့ဒီအပူတွေကိုငိမ့်မယ်ညီပေးမှာပေါ့နော်ဟုတ်ကဲ့ဆရာဒါတော့ဒီတမိညောက်တယ်မဟုတ်ပါဘူးအမျိုးကောင်းတမိတွေဆရာပြောနေကြ20ကျော်30 30ကျော်40နော်ဟုတ်ကဲ့ဒီတမိတွေဆိုဒီထဲဝင်နေတာပေါ့နော်ဟုတ်ကဲ့ဆရာသူတို့တွေကအားကိုးရတယ်တမိမိသားစုအားကိုးရတယ်ထိဆက်သမျှလူတွေနော်အားကိုးရတယ်နောက်တဲ့ဆရာကြီးတို့ခေအားလျော်စွာပြောမယ်ဆိုရင်COVID-19 ဒီကပ်ဘေးကျက်နေပြီးတော့တကယ်ကြော်လာတဲ့အချိန်မှာဒီမျက်နှာစာမှာเนาะဟုတ်ကဲ့တကဘာလုံးအတိုင်းတာနဲ့စီးပွားရေးကြဆင်းသွားကြတယ်ကမောက်ကမာတွေဖြစ်တယ်ဖယူဖျက်ဖြစ်ကြတယ်เนาะဟုတ်ကဲ့ဒါကိုပြန်ပြီးတော့တိုးတက်အောင်လုပ်မယ်ဆိုရင်တယောက်ချင်းကျမ်းမာနေဖို့မလိုဘူးလားသမီးလိုတယ်ဆရာကြီးအေးအဲ့ကျမ်းမာရေးကိုမျှော်ကိုပြီးတော့ဆရာကြီးတွေဆွေးနွေးပါပေါ့เนาะဟုတ်ကဲ့အဲ့တော့ဆရာကြီးကသမီးတို့နှစ်ယောက်စလုံးကိုရုပ်တံကို FM ကရုပ်တံကိုကြီးရှုပြီးတော့မပြအားပေးကြတဲ့သူတွေနော်ဟုတ်ကဲ့ဆရာဒီကအားတက်ပါတယ်အဲ့တော့အချက်လေးချက်ပြောချင်ပါတယ်ဟုတ်ကဲ့အချက်လေးချက်ကအစ်စ်မဟုတ်ဘူးနော်မလက်မဲ့ထင်လို့တက်ပြောမှာတမိမှန်လေးမှန်ကျင့်လိုက်စမ်းပါလို့တမိမြောက်စလို့ဟုတ်ကဲ့ဆရာကျင့်ခိုင်းကြီးလို့ကျင့်ခိုင်းကြလားအပူငင်းအောင်လားအပူငင်းအောင်ကျင့်ခိုင်းတာပါမှန်လေးမှန်ဆိုတာဘာလဲဆိုရင်ဝင်းမှန်ရမယ်နံပါတ်1ဒါအမျိုးကောင်းတမိအမျိုးကောင်းသားနော်ဟုတ်ကဲ့စီးမှန်ရမယ်အမျိုးကောင်းတမိအမျိုးသားနော်ဟုတ်ကဲ့ကလေးရောပေါ့နော်ဟုတ်ကဲ့ဆရာကြီးအဲ့တော့စီးရဲ့ဝင်းရဲ့တမီးတို့အခုမေခွေးရှင်နှစ်ယောက်ဦးတည်းတရားပြောပါဆိုရင်တော့ရှားတီသွေးမှန်ရမယ်နော်တမီးနောက်လေမချုပ်ရဘူးဟုတ်ကဲ့လေမှန်ရမယ်လူကမှဗရာဏအကြဆုံးကျမရဲ့အခြေခံအကြဆုံးဟာဝမ်းရဲ့စီးရဲ့လေရဲ့မှန်နေရင်ဒီသူရဲ့ကျမရဲ့ဟာဆေးရူဟိုအုပ်စုဖွဲ့မယ် ABC လို့သာအုပ်စုဖွဲ့ပေးအုပ်စုတယ်ထဲတဲ့အေးအုပ်စုတယ်လားဒါပေါ့အခုဒီမှာတော့မမှန်ညာဘူးလေမမှန်တော့အဲ့ဒီစီးဝင်းလီမှန်မှုဆိုရင်မှန်မှုတဲ့ဆိုရင်စိတ်ပြောနေကြစကားလေးပဲเนาะဝင်းမှန်မှုတဲ့ကနော်အကျော်ရှောင်းလိုက်ပါသူအကျော်ရှောင်းလိုက်ပါအကျော်ရှောင်းပြီးတော့ကြည်လွေတဲ့နော်ဥပမာဒင်းကျင်တို့လိုမကြီးဖြော်ရည်တို့လိုတီးစုံချင်တို့လိုတပတ်ကိုအနည်းဆုံး3ရက်လောက်4ရက်လောက်စားပြီးအဲ့ဒီဝင်းမှန်သွားပါလေနော်စီးကြတော့စီးဟာအောက်ထားမယ်အရာမျိုးမဟုတ်ဘူးအချိန်မီစီးသွားခြင်းမှာသွားပါဟုတ်ကဲ့သွားပြီးတဲ့နေ့ဘာပြန်လုပ်ရမှာလဲပြန်ပြီးတောက်ရမှာပါခြေတောက်ရမှာဖြစ်ရမယ်လို့လူတွေဖြစ်မဖြစ်ဘူးဆိုရင်တော့အန္တရာယ်ရှိရကြကြမှမှာပေါ့နော်ဒါကြောင့်မလို့စီးကိုမှန်မှန်သွားပါရေတောက်ပါဖြတ်မြတ်ခြင်းလူကြောက်ဟာရေတံမှုနှစ်ဘူးလောက်ပေါ့နော်ဟုတ်ကဲ့အနည်းဆုံးဖန်ခွဲနေဆိုရင်၈ခွက်လောက်မှန်မှန်တောက်ပါဒါလေးကပြောတော့ယူလေးပဲသူမြေယူဝင်မယ်ရင်နေနော်ယူဝင်မဲ့အကျိုးဆိုင်ရဲ့အဖိုးထိုက်တာမှာဟုတ်ကဲ့ဆရာ။ဒါမျိုးခုဝမ်းလဲမှန်တယ်စီးလဲမှန်တယ်အမျိုးကောင်းသမီးတွေအတွက်ယာတီသွေးမှန်မှုလူသေးရယ်နော်ဟုတ်ကဲ့ဆရာ။အဲယာတီသွေးကတော့တော်တော်များများဟာအ
အကျော်နဲ့အဆက်ကိုရှောင်လိုက်တာနဲ့ကိုဆိုင်သူကမှန်သွားတာအခုကြည့်လို့ရှိရင်အဲ့ဒီအပူတွေခဲ့ပြီးအကျော်အဆက်များလို့သူမြင်အကျော်အဆက်သာရှောင်လိုက်ပါမှန်သွားပါလိမ့်မယ်ဒါပေမဲ့အဲ့ဒီမှာကတော့ရှင်သူအမြဲပြောတယ်မြို့သမီးတွေရဲ့ဒလိစရိုက်ပေါ့နော်ဟုတ်ကဲ့ချုပ်သွားအောင်ဆိုပြီးတော့နောက်ဆုံးရက်လောက်ကြလို့ရှိရင်ยีชูชาเดกาวชอบไลเดโอเคเสียละเป็ดซาเดโอเคเสียมาพังาดีซีบดีซาเดโอเคไอ้จินเนี่ยเปลี่ยนมาลูกบาลีเว้ยจันเนาะลีเว้ยจันเนาะลีเว้ยจันเนาะโอเคไอ้ลีมันมั่วระตะมีเนาะซาไรเงี้ยวะอะคาลีตะคู่ป่าวซาไอ้อะคาดิเดมาเปอะคาหาลีเลวุเดใต้กาวเนโอเคจังมุไอ้ไนไอ้ไนมาเปกริบาลีซองดาพี่เนาะเปกริบาปิ้วลีโอเจ็ดตนีลีนุ่นๆหลีพี่เนาะซ่าหล่อลีนี่แม้ตกซ้ํามั้ยสิติฟิวๆเนี่ยเหลมาโอเคไอ้หม่ำลีหม่ำตาหม่ำมั้ยสิตะมิ้ว2หยกลงมาอกูตินปะละเดฉีซะคองซูอปูรีเค้เนี่ยโยกาอปูญิ้งมาบาลูกนัมเบอร์1ပြောขึ้นมาเลยเนาะโอเคมาสินัมเบอร์2ก็ได้เสียี้ပြောเนี่ยตั่น3ตั่นหมดทีเดียวโอเคนะตั่น3ตั่นซะบาละ4ตั่นมั้ย4จี4ตั่น4จี4ตั่นนั่นนี่โอเคนัมเบอร์ชูบาเนาะโอเคตะจิงโอตะโจ15จีหลอกเนาะ2คองอ่ะตื้นมั้ย30စက္ကန့်50စက္ကန့်လောက်ထောက်မယ်ကိုအောင်ပြန်ထုတ်မယ်အစုတ်သေးကိုလေးအဝသွင်းမယ်ပြန်ထုတ်မယ်နှလုံးအရာပိုလိုက်တဲ့သွေးဟောင်းတွေကိုသွေးသစ်လုပ်မယ်ဒါလေးကသမီးမြင်တဲ့ရင်ပြင်းပြင်းကြင်ကြင်မြင်တဲ့ရင်အခုတိတ်ကြောက်နေရဆိုကိုဗစ် -19 ကဘယ်မှာလာဒုက္ခပေးတာလဲဟုတ်ကဲ့အစုတ်သေးမှာဆိုတော့ဟုတ်ကဲ့ကျွန်တော်တို့လေကြီးလေသားကိုနံပါတ်1ဆေးရပြောတာနော်ဟုတ်ကဲ့ဆရာပြီးရင်ရေကြီးရေတန်လေးကိုလည်းခုနပြောခဲ့ပြီဟုတ်ကဲ့မမှန်တော့ပါဟုတ်ကဲ့နောက်တစ်ခုကတော့နေကြီးနေတယ်လည်းလိုပါတယ်သမီးရေဟုတ်ကဲ့နေကြီးနေတဲ့ဆိုနေရောင်မာကိုတန်မာအဖြစ်မနေ့ခွန်နိုင်တဲ့ရှင်းတော့ထွက်တဲ့နေရောင်မာကိုဗီတာမင် D ပါတယ်ဗီတာမင် D ပါတယ်ဟုတ်ကဲ့ဆရာကြီးဒါဆရာကြီးတို့ငငယ်မှာအလေရန်ကျောင်းသားလောက်မှာတင်မှုတာပေါ့နော်ဟုတ်ကဲ့အဲ့ဒီ D နဲ့သရွက်တွေမှာရှိတဲ့ကလိုရိုဖီနဲ့တွဲတဲ့အခါမှာဘာတွေထွက်လာအောက်ဆီဂျင်ထွက်လာအောက်ဆီဂျင်တွေထွက်လာတယ်ကျောင်းမလို့နောက်တစ်ချက်ကနေကြီးနေတဲ့လေးလေးပဲမြှွေးပါလို့ဒါမှန်လေးမှန်နဲ့တန်သုံးတန်ပေါ့နော်သူဟုတ်ကဲ့နောက်တစ်ခါတော့ခုနအစာအာဟာရတော့ထည့်ပြောပြသွားပြီနော်ဟုတ်ကဲ့အဲ့ထည့်ပြောတဲ့မှာပို့ပြီးတော့ရှင်းအောင်ပြောပါဆိုရင်တော့အကျော်နဲ့အဆက်ကိုတကယ်ကိုရှောင်ပါဟုတ်ကဲ့အချင်းနဲ့အခါကိုမှန်မှန်လေးစားကြည့်ပါနော်ဒါရည်ဘူးကဒီသမီးညောင်မေးကုန်ပေါ့ဟုတ်ကဲ့အားလုံးကိုခြုံပြောလို့ရှိရင်ကြော်ဖန်ဆက်ကိုလျှော့ပြီးတော့ချင်ခါအေးကိုစားပါလို့ဒီစကားလုံးလေးလော်လော်လေးပြောတယ်တော့မထင်နဲ့တော့သမီးဟုတ်ကဲ့ဆရာဆိုနှစ်အကြ ాయి အတွေ့အကြုံရမြမဆေးပြန်အစုံမမှာတကယ်ကိုလိုက်နာတဲ့တာ30စက္ကန့်ဤဖြစ်ရက်ကိုမှတ်မှတ်သားသားသဘောထားကညံသွားရှိတယ်အကုန်မြင်ပြီအဲ့လို30စက္ကန့်တာတူဟုတ်ကဲ့ရှောင်းရံ30ဆောင်းရံ30ပေါ့နော်ဟုတ်ကဲ့စက္ကန့်ပါလို့နောက်ဆုံးကတော့ခေအားလျော်စားပေါ့နော်အခုကအိမ်နေမှာဟုံးစီနေရတာရောဟုတ်ကဲ့နော်ဆရာတို့အခုဆိုရင်10လားလောက်ရှိရတနှစ်သားလောက်ရတော့မှာเนาะကိုဗစ် -19 နဲ့ကိုနဲ့ဟုတ်ကဲ့ဆရာကြီးညှိနှောနေရတာเนาะဟုတ်ကဲ့အဲ့တော့လေ့ကျင့်ခန်းလုပ်တာကတော့လူတိုင်းလိုတယ်သမီးကို့အရွယ်နဲ့ကို့မျှတာအောင်ကို့ဘဝနဲ့ကို့မျှတာအောင်ညှိနှောအောင်ကို့အချင်းနဲ့ကို့ညှိနှောအောင်လေ့ကျင့်ခန်းလေးလုပ်ကြပါလို့ဆရာကြီးတိုက်တွန်းပါတယ်เนาะဟုတ်ကဲ့မမျိုးကောင်းသားပါသားတွေဆိုရင်ဆရာကြီးကိုဆရာကြီးပြောဟာစပိန်စီးတဲ့နဲ့ဟာရေကူးတဲ့နဲ့ချင်းခတ်တာเนาะကောင်းရိုက်ချင်းခတ်เนาะသမီးဟုတ်ကဲ့ဆရာအဲ့တော့ဒီတစ်ခါဆိုတော့မမီလာမသိဘူးเนาะပူပါဘက်ကမိတာလေဟုတ်ကဲ့ဆေးရဲကောင်းတယ်မမြင်ဘူးဆိုဆေးရဲတောင်သူကြီးကောင်းရိုက်နေဆိုပြောလိုက်သေးရေနော်ဟုတ်ကဲ့ဆေးတပည့်ကြီးလှဲ့လာလေဟုတ်ကဲ့ဆေးတကယ်လို့မိန်ကလေးတွေဆိုမိန်ကလေးတွေအလျောက်နော်ရှေးခါမြန်မာအမျိုးကောင်းသူဘာလို့ကြမ်းပါလဲဆိုနေဒီမှာဆေးတို့ငယ်တွေ့ရနော်ဖန်ခုံနဲ့ထုတ်စီတူးနဲ့မျိုးစုံကစားကြတယ်နော်ဟုတ်ကဲ့ဆေးဘာအဲ့ဒီအချိန်တိတ်နေသွားတယ်သို့တော့အခုလိုအိမ်မနေချိန်မှာနံပါတ်4လေ့ကျင့်ရလို့ပါသူတက်စနစ်ကြခြင်းမီဒီယာမျိုးစုံမှာလေ့ကျင့်ခန်းမျိုးစုံကိုအရွယ်နဲ့လက်အောင်ဒါကကိုနဲ့အဆက်ထားလေးလုတ်ပါလို့ဆေးပြောချင်ပါလေနော်ဟုတ်ကဲ့ဒီခါတော့မိခွန်းလည်းရှည်သလိုပြန်ဖြစ်တဲ့တော်တော်ရှည်သွားပြီနော်ရှည်သွားတယ်ဟုတ်ကဲ့ပေါင်းလိုက်လို့ရှိရင်ဆေးရက်အချက်လေးချက်မှာတစ်ကမှန်လေးမှန်မှန်လေးမှန်ဟုတ်ကဲ့နှစ်ကတန်သုံးတန်သုံးကချစ်ခါရေးမှန်မှန်စားလေးရလေးချင်ကလုတ်ချင်အဖြစ်နော်အာရောက်ကြပရမလာဘန်ဆယ်လက်ကိုလည်းရနိုင်ကြပါစီဟိုးသမီးဆိုလို့ရှိရင်လည်းပဲအသက်40သမီးဆိုလည်းမဟုတ်ဦးသေးတဲ့သူအပြူလေးနဲ့တူနိုင်ပါစီခုန29နှစ်သမီးဆိုလည်းပဲသမီးကျန်တဲ့အသက်တာမှာเนาะကိုဗစ် -19 လို့ကြော်လိုက်အသက်တာမှာကျန်းမာပြီးတော့ယူသားစွာဖြင့်စီးပွားရေးပညာရေးတို့ကိုစွမ်းဆောင်နိုင်သောသမီးကောင်းတစ်ယောက်ဖြစ်ပါစီလို့ဆရာကြီးရဲ့မေတ္တာပို့တာရဲ့နေဦးချုပ်ပါတယ်เนาะအားလုံးအစာဝအနာကင်ဘုရားရှင်ကြပါစီ